哎，你刁哪里也怪，妈，刁下刁爷，啥呢？就那那个多少银米多吧嘞？那家我们路也是不交五点的，三里十公里五就那多点的，喏。哎，你去嘛？就那，哦，路，交规也嘛，你干嘛就那弯谷路吧嘛嘞？哎，路弯谷路的卡嘛，就那。เสียนะอ่องว่าไปอ่องว่าได้คําจรเรามีตาสุก็ตลอดนี้ซินเยได้อพูก็เลยซ้องว่าได้สุรบ้ามาหน่วยเจียไม่ใช่บ่าวตลอดเลยไปมอลเมียนก็เลยมาตะพุยันไอ้ดิด็อกเตอร์ก็ตามอยู่บ่าได้แต่เจ้ามอลเมียนก็เลยมาจรก็เลยเตะบ่าได้ก็เลยมาหนีได้คํามาเลยไปคริยานี่เนี่ยไปจรก็ป้องมาได้အလိုပေါင်းဂျင်းအားဖြင့်၃နှစ်လောက်ပေါ့နော်ကျွန်တော်ဘုရားရှိခိုးကြောင်းမှန်မှန်တက်တယ်မှန်မှန်တက်တယ်အဲ့ဒီမှာပါဝင်ပြီးတော့လှုပ်ရှားတယ်အဲ့တော့တတိယနှစ်ပေါ့နော်ကျွန်တော်ကောလိတက်ပြီးတော့ဘွဲမရခင်တတိယနှစ်မှာကျွန်တော်အလုံးပဲအဲနှစ်ချင်းခံခြင်းနဲ့စိတ်ပေါ်လာတယ်ပေါ်လာတဲ့အခါမှာသထုံးမှာအတူနေခဲ့တဲ့တင်းဟိုးဆရာကြီးဘုခလဆိုတဲ့ပုဂ္ဂိုလ်ကအဲ့ဒီအချိန်မှာသူကကြိုက်ခမီမှာရှိတယ်။ဒါနဲ့ကျွန်တော်ကြိုက်ခမီကိုသွားတယ်။သွားတဲ့အခါကျတော့ကျွန်တော်ကိုအဲကောလိကိုတက်ဖို့ရန်မဆပ်ပြီးတဲ့သင်ဦးစိတ်ဒေါက်တာရဲ့သမီးအကြီးဆုံးကသူကကြောင်းဆရာမဖြစ်နေတယ်ကျွန်တော်ကိုခေါ်သွားတယ်။ဆိုတော့အဲ့ဒီကြိုက်ခမီရောက်တဲ့အခါမှာသင်ဦးဆရာကိုပြောတယ်ကျွန်တော်နှစ်ချင်းခံလို့ပါတယ်လို့ပြောတဲ့အခါမှာသူကကျွန်တော်ကိုဘာပြောလဲဆိုတော့မင်းမိမလူချင်းလာပြီလားတဲ့အဲ့လိုမေးတယ်ငါနှစ်ချင်းမပေးနိုင်ဘူးလေမေးပြန်သွားတယ်တလပြီမှပြန်လာခဲ့နော်ကျွန်တော်လည်းဘာမှမပြောတာဘူးပြန်သွားတယ်တလပြီတဲ့ခါကျတော့သူ့စီကိုပြန်သွားတယ်အဲ့ဒီခါမှာကြိုက်ခမီမှာပဲကြိုက်ခမီအစင်းတော်မှာပဲတင်သားဖြစ်နေနှစ်ချင်းခံယူခဲ့ပါတယ်သို့တော့သူ့ကိုတော့ကျွန်တော်ပြောခဲ့တယ်ကျွန်တော်ကြိုက်ခမီအစင်းသားတော့မလုပ်ဘူးနော်လို့ပြောခဲ့ပါတယ်ပြီးတော့ကျွန်တော်ဝန်မြေကိုပြန်ရောက်တဲ့ခါမှာအင်္ဂလိပ်အတင်းတော်အေဗန်နီစာအတင်းတော်မှာကျွန်တော်ဆက်လက်ပြီးတက်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အတူနေတဲ့ကျွန်တော်ကြီးတော်အိမ်ကဗုဒ္ဓဘာသာဖြစ်တော့ကျွန်တော်မြန်မာကျမ်းစာတွေကိုဖတ်ရင်အဲသူတို့သိမှကြောက်လို့ကျွန်တော်ကအင်္ဂလိပ်ကျမ်းစာကိုပဲဖတ်ပြီးအင်္ဂလိပ်ကျောင်းကိုတက်တယ်။နော်အဲလိုနဲ့နေနေပဲအဲဘွဲ့ရပြီးတဲ့အခါမှာအထက်တန်းပြကျောင်းဆရာအနေနဲ့ပထမအထကကိုခန့်အားချင်းခံရတယ်။ပထမအထကမှာတနေ့လုတ်ပြီးတဲ့အခါမှာအဲဒီမွန်ပြည်နယ်ဟိုကြိုက်ထုံနာတောင်စုံဆိုတဲ့ရွာကိုကျွန်တော်ပြောင်းရွှေ့ရပါတယ်เนาะအဲတထုံအတကမှာတနေ့လုတ်ပြီးတော့တောင်စုံပြောင်းပြီးတော့တောင်စုံမှာကျွန်တော်၃နှစ်လုံးလောက်ရပါတယ်အဲ့ဒီအချိန်မှာကျွန်တော်အမျိုးသမီးနဲ့ဟိုဆက်သွယ်မိတယ်เนาะအဲကျွန်တော်အမျိုးသမီးနဲ့ဆက်သွယ်ရခြင်းကလည်းပဲအဲကျွန်တော်နှစ်ချင်းခံပြီးလို့တော်မင်းလေးနှစ်ကြာလောက်မှပဲအမျိုးသမီးနဲ့ဆက်သွယ်မိတယ်ကျွန်တော်ကိုယ်တိုင်ကလည်းပဲဘယ်တော့မှခရီးရန်မဟုတ်တဲ့အမျိုးသမီးကိုမယူဘူးဆိုဆုံးဖြတ်ထားခြင်းဖြစ်တယ်ဒါကြောင့်မလို့သူ့ကိုအဲ့ဒီအဲတောင်စုံရောက်ပြီးတော့၃နှစ်ကြာတဲ့အခါမှာကျွန်တော်တို့စည်းစပ်လိုက်ပါတယ်အဲ့ဒီတော့အဲ့လိုစည်းစပ်ပြီးတဲ့အခါမှာကျွန်တော်အမျိုးသမီးကအဲဟိုကတာကနေပြီးတော့ရေးကြီးကိုပြောင်းအောင်ပါတယ်ဒီကြီးမှာရောက်တဲ့အခါကျမှတနှစ်ကြာတဲ့အခါမှာကျွန်တော်တို့လက်ထပ်ပါတယ်ကျွန်တော်ရေကြီးကိုလှုပ်တဲ့ရေကြီးမှာတွင်ကျွန်တော်လှုပ်တဲ့ဆယ်နှစ်ရေကြီးအထက်ကမှာလှုပ်တဲ့ပေါင်းအလုံးပေါင်းဆရာလှုပ်တဲ့အထက်တန်းပြဆယ်နှစ်ကြာတဲ့အခါမှာကျွန်တော်စီးပင်စင်ကိုယူလိုက်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့အပြောင်းရွှေ့တွေလှုပ်လာမှာဖြစ်တဲ့ကြောင့်ကျွန်တော်ရေကြီးကမပြောင်းနိုင်ဘူးဒါကြောင့်မလို့စီးပင်စင်ကိုယူလိုက်ပါတယ်အဲ့ဒီလုပ်ပြီးတဲ့နောက်ပိုင်းမှာရေကြီးမှလည်းပဲအဲခရီးရန်လူငယ်စုလေး၃လေးရောက်လောက်ပဲရှိတဲ့အခါမှာတပည့်တော်စုအနေနဲ့ဖွဲ့စည်းပြီးတော့အဲ့ဒီတပည့်တော်စုကနေပြီးတော့အသင်းတော်ကိုဖွဲ့စည်းပါတယ်ပြီးတဲ့အခါမှာရေကြီးမှအာဖျားရှိဖို့ကြောင့်တဆောင်ကိုအဲအများဝိုင်းစုပြီးတော့နော်တဆောင်ကိုဆောက်လုပ်ခဲ့ပါတယ်ကျွန်တော်ယခုဆိုရင်သားရီမြေးရီပေါ့နော်သားသမီး၅ယောက်ဒီတရာစင်းအလုံးအားခရိယန်ကြီးဖြစ်ပါတယ်အာမင်ကျွန်တော်အဲယေကြီးမနေတဲ့ခါမှာဥကြည်မောင်အေးမတိုင်ခင်ကဘာဖြစ်လဲ
ဥတ္တရေတဲ့ဥတ္တရေကမောလမြိုင်သားဆိုတော့ကျွန်တော်နဲ့ရင်းနေတဲ့အခါမှာမင်းအဲဒီတော့သဲဝင်ပါဆိုအဲ့ဒီမှာကျွန်တော်စောက်ဝင်လာခဲ့ရပါတယ်ပြီးတော့ဦးကြည်မောင်ကြီးတို့နဲ့တော်တော်ခင်မင်လာပြီးတော့เนาะအခုပသိမ်မှာကျွန်တော်10နှစ်နေတဲ့ကာလမှာလည်းပဲယုံလေးကိုပဲဆက်လုပ်နေပါတယ်လို့ကြားသူတဲ့ဘုရားရှင်ကောင်းကြီးပေးပါစေအာမင်ကဲကျွန်တော်တို့နောက်ထပ်တစ်ချိန်မြေကြီးပေါ်မှာဆင်းရဲဒုက္ခတစ်ပိုက်ဆိုအောင်မြေကြီးပေါ်မှာဒုက္ခဆင်းရဲရောက်ဒုက္ခညောလီဒီကင်းဆင်းပြဲခြင်းကိုခံရလေခံစားရကောင်းခြင်းမင်္ဂလာရည်ပဲပါပြုတော်မူသောကျေးဇူးတော်အံ့ဩလေမည်ကောင်းကြီးတက်ခုနောက်တခုကျော်လိုက်နေဆရာ